တင်ကန်ဥတွေအားဖြင့်လည်းတည်ရောက်ပြတ်သွားပါပြီကျွန်တော်တို့ကာလုံတည်ရောက်ကတော့တော့ပျက်စီးသွားပြီအဲ့တော့ပျက်စီးသွားတာကိုကျွန်တော်တို့ဘာမှမပြောလို့နောက်ထပ်6လောက်တက်တန်းထပ်တိုးလိုက်တယ်နော်ဟုတ်ပြီတက်တန်းတိုးလိုက်တိုင်းမှာနှစ်ဆပူပူဆိုးသွားတယ်အခုကျွန်တော်တို့နိုင်ငံကတော့တော်တော်လေးဆိုးနေပါပြီနော်အခြေအနေတော်တော်ဆိုးနေပြီအဲ့ဒီအခြေအနေထက်ကိုနောက်ထပ်ဘယ်လောက်ထပ်ဆိုးသွားနိုင်လဲဆိုရှင်နောက်ထပ်နှစ်ဆထပ်ဆိုးလာဖို့ရှိတယ်အားလုံးပဲမင်္ဂလာပါ Top News Myanmar Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။အဲ့ဒီနှစ်ဆပြီးသွားလို့ရှိရင်နောက်တစ်ခါထပ်တိုးလို့ရှိရင်နောက်ထပ်6ဆဆက်တိုးဆိုးလာမှာဖြစ်တယ်။အားပြည်သူတွေအားလုံးကိုကျွန်တော်ပြောချင်တယ်။စဉ်းစားပြင်လာပါ။ရင်ဆိုင်ဖို့အတွက်။သူကတော့သူ့ကိုယ်သူလုံခြုံဖို့အတွက်သူစဉ်းစားမှာဖြစ်တယ်။သူတက်တယ်၊သူ့ရဲ့ဒီဟာတွေ၊ဒီဟာတွေအားလုံးကသူ့ကိုယ်သူလုံခြုံဖို့ကလွယ်လို့ဒီဗိုလ်ချုပ်တွေပေါ့ဗျာ။နောက်ပိုင်းဗိုလ်ချုပ်တွေကျွန်တော်တော်တော်အံ့ဩမိတယ်။အကုန်လုံးတော့မဆိုးလို့ပါဘူး။တော်တော်များများကိုကျွန်တော်အံ့ဩမိတာ။ဗိုလ်ချုပ်တွေရောဗိုလ်မှူးချုပ်တွေရောနော်။နောက်ထပ်ပြောမှဆိုရှင်ဒီဟာမှူးတွေကအစပါပေါ့နော်။တော်တော်သွေးကြောင်တဲ့သူတွေများတယ်။နော်တော်တော်သွေးကြောင်တဲ့သူတွေများတယ်။ဟိုအထက်ကဗိုလ်ချုပ်တွေကြီးလိုက်လို့ရှိရင်လေသူတို့ဘဝလုံခြုံသူတို့ယုံကြည်နေပါလဲဆိုတော့စစ်တပ်ကသူတို့ကိုကောက်ွယ်တာမဟုတ်ဘူး။သူတို့ထင်တာကသူတို့ရဲ့ယာတူကသူတို့ကိုကောက်ွယ်ပေးနေတာ။နော်။ငါ့ဒီယာတူရှိရင်စစ်တပ်မှာကအမိတ်ယာတူနဲ့အုပ်ချုပ်တာဟုတ်။ဘာစီနီယာတွေဘာအသိဉာဏ်နဲ့မအုပ်ချုပ်တာမဟုတ်ဘူး။ယာတူကြီးတဲ့ကောင်ကယာတူကြီးတဲ့ပုဂ္ဂိုလ်ကအမိတ်ပေးရတာဟုတ်။အဲ့တော့ယာတူကြီးလေလုံခြုံလေယာတူကြီးလေလုံခြုံလေဖြစ်တယ်။အဲ့တော့ကြောင့်မို့လို့ဦးမင်းအောင်လိုက်ဒီယာတူကြီးလေလုံကြုံလေးဆိုတော့ဒီထက်မှ तू ကအကြောက်စိတ်တွေအများများနေပုံရပါတယ်။ तू ကယာတူကိုပို့ပြီးလုံကြုံဆိုပြီးတမရယာတူပါနော်။တမရယာတူကိုပါတာဝန်ကိုပါ तू ကယူလိုက်တာ။အဲ့တော့ तू တော်တော်လုံကြုံသွားပြီလို့ तू ထင်တယ်။မှန်တကယ် तू အာကိုကမှတက်မလို့အာကိုကမှယာတူကအာကိုကမှမဟုတ်ဘူး။အဲ့ထို့တူပဲဒုတိယဘုံမှုကိုကြိုကြည့်တယ်။သူတို့လည်းစဉ်းစားနေတာကသူတို့ကကြတော့သူတို့ကလည်းဒါသူတို့ယာတူတွေကကာကွယ်ပေးထားတော့မှာပဲ။အောက်ခြေကိုထက်ကြည့်လို့ရှိရင်ဘိုအဲဘယ်လိုမှဆိုလို့ရှိရင်ဒူဟာမှုတွေတိုင်းမှုတွေပေါ့ဗျာနော်။တိုင်းမှုတွေစကားခမှုတွေဒီပုဂ္ဂိုလ်တွေကြတော့သူကြမလုံယုံမလုံယုံတဲ့ခါကြတော့ရှည်လန်းစင်းမျက်နှာကိုသူမလိုက်မို့လိုက်တယ်တိုက်တယ်ဒါပေမဲ့တော့အဲဘယ်လိုဆိုမလဲဆိုတော့ဘန်ကာတွေကလုံးဝမထွက်တဲ့ဘန်ကာတွေကလုံးဝမထွက်တဲ့ဒီပုံမှုချုပ်တွေကပုံများတယ်နော်အဲ့တော့သူတို့ကတော့ဘန်ကာတွေကနေပြီးတော့ချိန်ပြေးပေါ့နော်အမိတ်ပေးမယ်အမိတ်ပေးမယ်အမိတ်ပေးမယ်နော်ရှည်လန်းမှာသူကတိုက်သားဆိုတော့လေမတိုက်ဘူးအဲ့သူတို့ဘန်ကာတွေကအမိတ်ပေးမယ်အချိန်မနေမကောင်းရင်ပြေးဖို့ကသူတို့ကပြေးထားပြီလားနော်အဲ့သူတို့ကသူတို့ကတော့လုံကြုံအပြည့်ဝကာကွယ်ထားပြီလေအဲ့တော့သူတို့တိမာတော့သူတို့တိကြအောင်အဲ့တော့ဆိုလိုချင်တာကကာကွယ်ရေးဦးစီးချုပ်ကနေစပြီးတော့အဲ့ဒီအကြီးကဲတွေပေါ့တော်တော်များများဒီဘာမှမလုပ်ဆင့်ကြတာအများအကုန်လုံးကိုမဆိုလိုပေမဲ့တော်တော်များများမှာအဲ့ဒီအကျင့်ကရှိနေတယ်။ဘာကြောင့်လဲဆိုတော့ဟိုဘာမှမဆိုတော့စစ်တပ်ကိုနောက်ပိုင်းပေါ့နော်နောက်ပိုင်းအာဏာရလာတဲ့သူတွေအားလုံးကအရေးချင်းလို့ဟိုတိုက်ရိုက်ခိုက်ရလို့ကြောင်နေရာရလာတဲ့သူတွေရှိသလိုနော်မိုက်လိုကမ်းလိုနေရာရလာတဲ့သူတွေရှိသလိုလက်ထိုးပြီးတော့နေရာရလာတဲ့သူတွေရှိတယ်နော်နေရာတစ်ခုကိုဘလို့ခေါ်မလဲအကက်ကောင်းရင်နေရာရတယ်ဆိုတဲ့ပုံစံမျိုးတွေရှိတယ်ဒီလိုလူမျိုးတွေစီးပွားရေးသမားတွေနေရာရလာတာများတယ်သူနေရာရတဲ့အခါကျဟိတ်အောင်တက်သေးဝင်နော်ဘယ်နေရာဘယ်နေရာသိကောင်းတာနောက်လူလည်းဒီလိုပဲဆွဲခေါ်တယ်ဆွဲခေါ်တဲ့အခါမှာခံယူချက်ထက်ခံယူချက်နဲ့ဝင်လာတဲ့သူတွေဆိုလို့ရှိရင်စီးပွားရေးသမားတွေအများများတယ်ဘာကြောင့်လဲစစ်တပ်ကစီးပွားရေးမှာပါဝင်ပတ်သက်နေတာဟုတ်အေးအဲ့ဒါကြောင့်မို့လို့အခုတကယ်တကယ်စစ်နေလားငါလားတိုက်ရပြီဆိုတဲ့အခါကျတော့ရဲဘော်ရဲဘက်စိတ်ဟိုစစ်သားစိတ်ပျောက်ပြီးတော့ဘန်ကာတွေကနေပြီးတော့ပောက်ပြအမိတ်ပေးမယ်နော်အချင်းချင်းမကောင်းလို့ရှိရင်တော့သူတို့ကအယူအဆဖြူတယ်တို့ကယုံဆုံးလက်တာเนาะခင်ဗျားတို့ဒီအချိန်ကဥပဒေနဲ့ပေါ့เนาะရွေးကောက်ပွဲကြီးကျင်းပနိုင်လိုက်အောင်ဒီစည်ရေးမနိုင်လို့ရှိရင်ဘာအစိုးရဖြစ်မယ်ဆိုနေပြည်တော်အစိုးရလို့เนาะဟိုတုန်းကလို့ပေါ့ဗျာเนาะဟိုရန်ကုန်အစိုးရလို့နေပြည်တော်အစိုးရလို့ပဲပြန်ဖြစ်သွားမှာဖြစ်တယ်လွတ်တော်ကြီးရှိတယ်အေးခင်ဗျားတို့လွတ်တော်ကြီးနေပြည်တော်မှာကြိုက်တာလို့ဟာအောင်နဲ့ဘာမှမဆိုင်ဘူးသဘောကဆက်တိုက်နေမှာပဲဖြစ်တယ်ပြစ်ပြစ်ခတ်တယ်လို့သိရတယ်အဲ့တော့ကျွန်တော်သိရှိထားရတဲ့အခြေအနေကစစ်ုံနယ်မှာရှိတဲ့ဒါစစ်တူနာပြုတ်တွေကြမ်းမိုင်းနဲ့တက်ဆိုင်တဲ့ပုံကိုယ်တွေအပြင်ကျော်စေဝါကုသမှုခံယူနေရတဲ့ပုံကိုယ်တွေထိခိုက်တံရရရှိကြတယ်ရှိတယ်လို့သိရတယ်အဲ့ဒါဒီစေဝါဧရိယာကိုလက်နက်ကြီးနဲ့ပြစ်တယ်ဆိုရင်တော့ခင်ဗျားအနည်းများတော့ခင်ဗျားရှိမှာပဲဒါတော့ကျွန်တော်ရှိသေးရပဲဒီပုံမှာတော့ကျွန်တော်တို့ဒါဖုံးကွက်ထားစရာလည်းမလိုဘူးအတန်းကြီးကြီးတပိတ်ချင်းမြို့နယ်ချောင်းကြီးချောင်းကြီးဆိုရင်ကျွန်တော်မိတ်ဆွေလည်းနားကြီးဝါနေပြီချောင်းကြီးချောင်းအကုန်လုံးနားကြီးဝါနေပြီချောင်းကြီးချောင်းကြီးနားကြီးဝါနေပြီအဲ့တော့ဒီကနေ့မနက်ပိုင်းမှာချောင်းကြီးချောင်းကြီးမှာရှိတဲ့ဒီလုံချုံကြီးတပ်ဖွဲ့ဝင်တွေပေါ့ဗျာလုံချုံတပ်ဖွဲ့ဝင်တွေအားလုံးကစကန်းကနေပြီးတော့ကျွန်တော်တို့ဒါဆုတ်လိုက်တယ်လို့သိရတယ်သိရတယ်အဲ့တော့စကန်းဆုတ်လိုက်ရတာပန်ပါတယ်တပ်ဖက်အဖွဲ့အစည်းအန်ယူဂျီပေါ့နော်အကြံဘက်အဖွဲ့အစည်းဘက်ကလော်ဘီတွေရှိရယ်နော်တို့ဘက်ကနေထောက်ခံရည်ပြောဆိုရတဲ့သူတွေရှိတယ်တို့ကတော့လေတန်နဲ့ဖတ်တယ်ဘာကြောင့်လဲဆိုတော့တို့ဟာဘယ်အကြောင်းအရာမှမဆိုပြည်သူ knowledge ရဖို့ထက်တို့နိုင်ဖို့အတွက်တို့ရဲ့ရည်မှန်းချက်အောင်မြင်ဖို့အတွက်ဒါတို့ကစူးစမ်းတာတို့မှာအတွေးခေါ်အယူဆတွေဟာတို့ဟာအကုန်လုံးတပုံစံနဲ့ပဲသွားတယ်တို့နိုင်နေပြီစစ်တပ်ကရှုံးနေပြီသူတို့ဟာပြည်သူရှုံးခြင်းမရှုံးခြင်းစိတ်မဆောင်သူတို့နိုင်နေစစ်တပ်ရှုံးနေတာပဲပြည်သူဆိုတော့သူကခေါင်းထဲမှာထည့်မထားစခွေးလေးဆိုပြီးတော့သူတို့တွေအရန်ကြောက်ရွံ့နေကြတာအခုသူတို့ကဘယ်တော့မှဒီခွေးမြင်လို့ရှိရင်တောက်ရွံ့ပြီးတော့လေတောက်ရွံ့ပြီးတော့အရန်ကိုသွေးပြအောင်တောက်နေပဲမသိဘူးသူတို့ဟာကားမျိုးမယ်ခွေးတွေမမွေးရဘူးတဲ့ခွေးတွေကိုအခုသတင်းတရက်ထုတ်လိုက်တယ်အရင်ရက်ကပေါ့နော်31ရက်အခုဟိုဇူလိုင်လနောက်ဆုံး
ไอ้ฮากาမျိုးတွေမှာရှိတဲ့ခွေးတွေကိုအိမ်မွေးခွေးတွေဒီလမ်းမွေးခွေးတွေရှိသမျှဟာကိုအပြတ်ရှင်းပြရအပြတ်ရှင်းပြရမယ်ရောင်းတင်တဲ့ခွေးတွေကိုတခြားမျိုးတွေကိုရောင်းပြဒါမှမဟုတ်ဝင်မရောင်းရင်လည်းဒီခွေးတွေကိုတခြားလည်းအပြီးတက်ပေးရမယ်ဒီ31ရက်ဇူလိုင်းလပေါ့နော်ဇူလိုင်းလနောက်ဆုံးထားပြီးတော့တဲ့ဘာဖြစ်လို့လဲဆိုတော့အဲ့ဒီအမိန်ကိုထုတ်လိုက်တယ်ဘာဖြစ်လို့ထုတ်လိုက်တာလဲဒီခွေးတွေကဟောင်လို့တဲ့ခွေးတွေဟောင်လို့ရှိရင်တဲ့ဒီစစ်တပ်ကစစ်အကြမ်းဖက်ကပေါ့နော်ဒီအစ်စ်ဆိုကနေခွေးဟောင်တန်းတွေကြားလို့ရှိရင်ခွေးဟောင်တန်းတွေကြားတဲ့နေရာကိုတဲ့လှမ်းပြီးပြစ်လို့တဲ့လက်နက်တွေနဲ့လှမ်းပြီးပြစ်တယ်တနက်တွေနဲ့လှမ်းပြီးပြစ်တယ်အဲ့ဒီတော့သူတို့တွေအတိနာတယ်တဲ့အဲ့ဒါကြောင့်သူတို့အတိနာတဲ့အတွက်ဒီခွေးတွေဟောင်လို့စီရင်ရှုံနေရပါတယ်ဆိုပြီးတော့သတင်းတရကိုထုတ်ပြန်ခဲ့တယ်ကဲဘာမင်းအွန်လိုင်းရတော့ကိုတည်ရင်ကိုတူးနေပြီပေါ့နော်ဒီနေ့အားလုံးကစောင့်မြို့ပြီးတော့မှနားထောင်နေကြတယ်31ရက်နေ့ကလုံအစည်းအဝေးရဲ့ရလက်သတင်းရလက်ကတော့အားလုံးမျှော်လင့်နေတဲ့အတိုင်းအားလုံးခံမှန်းနေတဲ့အတိုင်းပါပဲမင်းအွန်လိုင်းက6လတက်တန်ထပ်လို့ပါတယ်အဲ့တော့သူ6လတက်တန်တိုးတာကတော့ဒါဒီဟာနဲ့ဆိုရင်6ပြည့်ရှိပြီပေါ့နော်တကယ်ကို6လတိုးမယ်ဟာလားဘာမှဖြစ်ဖြစ်မြောင်မြောင်မလုတ်ပြနိုင်တဲ့အခါမှာသူတို့လုံနိုင်တာတခုကဒီတက်တန်တိုးတာတခုပဲเนาะအခုချိန်လောက်ဆိုရင်တော့အလုံးခံမလို့ရပြီထင်ပါတယ်မင်းအွန်လိုင်းလုံနိုင်တာကတက်တန်တိုးတာတခုပါပဲအဲဒီလိုတက်တန်တိုးပြီးလို့ရှိရင်တော့သူကသူလုတ်ချင်တာကြီးဆက်ပြီးတော့လုတ်ပါအောင်မယ်အခုဘာကြောင့်သူကဒီလိုမျိုးတွေဟာလာသမရရာဓုကိုလဲကိုကကိုတင်ဟာလာဒီကလုံအစည်းအဝေးမှာလဲဒါသူကသူတက်တန်6လထက်တိုးတယ်အဲ့တော့စစ်သားလေးတွေကတော့တနာဖို့ကောင်းပါတယ်။ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ဒီမြန်မာစစ်ကောင်စီဘက်ကနေရက်တည်ပြီးတော့မှတိုက်ပွဲဝင်ပေးနေတဲ့စစ်သားတွေ၊ဘောမစစ်သားတွေ၊အဖအသားတွေကဒီကလုံအစည်းအဝေးကိုတော်တော်မျှော်လင့်နေတာလေ။ဒီအစည်းအဝေးမှာတခုခုဖြစ်လာပါစီလို့သူတို့တော်တော်ဆုတောင်းနေတယ်။ဘာဖြစ်လို့ဆိုသူတို့မတိုက်ချင်တော့ဘူးဟာလား။သူတို့ရှိမှလည်းအတိတ်တရားတွေရှိလာပြီနော်။ဘာဖြစ်လို့အတိတ်တရားတွေရှိလာတာလဲဆိုလို့ရှိရင်လက်ရှိမင်းအောင်လိုင်ရဲ့လုပ်ရက်တွေကိုကြည့်ခြင်းအဖြစ်သူတို့အသက်တွေကအလကားပေးနေရတယ်ဆိုတာသူတို့သဘောပေါက်လာတယ်။သူတို့အသက်ပေးနေရခြင်းအတွက်ဘယ်ပြည်သူတူတူတယောက်ကမှသူတို့ကိုလက်ခုပ်တီးမပေးတော့ဘူးအရင်ကလူတပြေပန်းမပြောနဲ့ဟာလာဒီမှာဆဲနေတာနဲ့ဒီ line ပေါ်မှာကြိလိုက်တာနဲ့ဆဲနေတဲ့ဟာတွေပဲတွေ့လို့သူတို့လည်း line မသုံးရဲတော့နောက်တစ်ခုကဒီ uniform နဲ့လည်းပြည်သူကြားထဲမှာလမ်းမလျှောက်ရဲတော့တယ်အနေထားဒီလောက်ထိစိတ်ပြက်လာကြတယ်စိတ်ပြက်လာကြပြီဆိုတော့သူတို့မတိုက်ချင်တော့ဘူးပြီးတော့သူတို့စစ်တိုက်နေရတာလည်းအဓိပ္ပာယ်မရှိဘူးဆိုတာသိလာတယ်အဲ့တော့သူတို့ကဒီကားလုံးအစည်းအဝေးကိုတိတ်မြုံလင်းလာတာနော်ဒီမှာတခုခုတော့ထူးခြားလိမ့်မယ်လို့သူတို့မြုံလင်းလာတာဒါပေမဲ့သူတို့မျောလင်းလာတာကြီးကတက်တက်ဆင်အောင်လွဲလွဲသွားတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့မင်းအွန်လိုင်းကနောက်ထပ်တကူထပ်သွင်းလိုက်ပြန်ပါပြီ။ကာလုံစည်းဝေးမှာသူ့ကိုယ်သူတက်တန်6လတိုးတယ်။ဒါကအဖမင်းအွန်လိုင်းရဲ့လုပ်ရက်ကတော့ဒါမှမဆန်းဘူး။သူ့ဒါကိုပဲကျွမ်းကျင်တာဖြစ်တဲ့အတွက်ဒီလိုပဲတက်တန်ပြင်းမယ်ထပ်တိုးမယ်တက်တန်ပြင်းမယ်ထပ်တိုးမယ်ပြီးတော့ဘောမှာဒီလိုပဲသူလုပ်နေမှာဖြစ်တယ်။နော်အဲ့တော့ဘုသူ့တော်မှာသူကြည့်မှာမဟုတ်ဘူးပေါ့နော်။ဆိုတော့ဒီတကယ်တမ်းကြောက်လို့ရှိရင်တော့ရွေးကောက်ပွဲကိုသူကဖြစ်နေတာပေါ့ရေကောက်ပွဲတာအခုချိန်မှာ तू ရေကောက်ပွဲတခုဖြစ်မြောက်အောင် तू စီးယုံနိုင်ရင် तू လုံနိုင်ပြီဆိုလို့ရှိရင်တော့သူ့အတွက်ကထပ်ပေါက်အကြီးကြီးရှိတာပေါ့ဒါပေမဲ့လည်းဒီရေကောက်ပွဲကတစ်တလုံးဖြစ်လာတော့မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ပြည်သူအလုံးဟာဒီမတမာမှုတွေနဲ့ရက်တည်နေတယ်ဟာလားစစ်ဘလူးတွေကိုဘလူးမှလက်မခံနိုင်တော့တဲ့အတွက်အဆုံးထိတိုက်သွားဖို့ပဲရှိတယ်เนาะအဆုံးထိလည်းတိုက်ရမှာရတဲ့အနေထားနဲ့ဖြစ်တယ်လို့သွားပြီးတော့ဆုံးတဲ့အထိသွားမှာဖြစ်တယ်အဲ့တော့မင်းအောင်လိုင်ကဘေးအချိန်မှာသူ့ရဲ့လုံရက်တည်ကိုရက်မှာလဲဆိုလို့ရှိရင်သူ့ကိုဖြုတ်ချတဲ့လူမပေါ်မချင်းသူဟာဒီလုံရက်တည်ကိုရက်မှာပို့ဘူးเนาะအဖသားများအဖသားများเนาะတနက်လေးထန်းဟာလားပတိလေးတွေထက်နော်မိမရဲ့ဓပုံလေးတွေတာသမီလေးတွေရဲ့ဓပုံလေးတွေထည့်ပြီးဘသူ့အတွက်အလုပ်လုပ်ပေးနေတာလဲအဖသားတွေစဉ်းစားဖို့အချိန်တန်ပြီနော်ဘသူ့အတွက်အလုပ်လုပ်ပေးနေရတယ်အသက်ပြိုအလကားဘသူ့အတွက်ဖြုံးပေးနေရတော့နော်အဲ့တော့အခုချိန်မှာမှမစဉ်းစားဖို့ဆိုလို့ရှိရင်တော့ဒီလိုရဲ့တန်တရားကလုံးဝကိုရှစ်လျှောက်ပြီးမလှပါတော့ဆိုတော့မြောက်လိုင်းကတကယ်လေသူ့တည်တွင်ကိုတူတူနေပါပြီတဖြည်းဖြည်းနဲ့တော်တော်လေးစိုးဝါတဲ့လုပ်ရက်တွေကိုလှုပ်လာလိမ့်မယ်နော်လှုပ်လာလိမ့်မယ်အဲ့တော့သူ့ဘေးနားမှာရှိနေတဲ့လူအလုံးကသူ့ကိုရက်တည်နေပါတယ်သူ့ကိုသူ့ကိုအားပေးထောက်ခံနေပါတယ်ဆိုတဲ့လူတွေအလုံးကတကယ်တမ်းကြောက်လို့ရှိရင်အကြောက်တရားတွေနဲ့ရက်တည်ရှင်သန်နေရတဲ့လူတွေဖြစ်ပြီးတော့မှနောက်တစ်မျိုးကအချောင်သမားတွေဖြစ်တယ်နော်အဲ့တော့ကြောက်ပြီးတော့နေရတဲ့လူရဲ့ဟလာအယိုးအရင်လေးများရမလားအခုချိန်မှာဟလာနေရလက်နေတဲ့ချိန်မှာငါတို့များဒီနေရာလေးကိုရမလားဆိုပြီးတော့စိတ်လီခွေးမြော်တယ်လို့မျှော်နေရတဲ့လူတစုရေပဲသူ့နာမှာရှိတယ်အဲကြံတဲ့တသက်နောက်တစုကတော့သူ့ကိုအချိန်မရွေးရောက်တယ်တွန်းချမှုစောင့်နေတဲ့အဖွဲပေါ့နော်ဆိုတော့သူ့နာမှာဘေးပတ်ပတ်ချလဲမှာအဲ့ဒီလိုမျိုးတွေသူကဝန်းရံပြီးတော့မှအသက်ရှင်နေရတာဖြစ်တယ်အဲ့တော့စစ်သားတွေမျိုးလင်းချက်ကတော့လုံးဝကိုစုံစုံမြုပ်သွားပြန်ပါပြီပေါ့နော်အဲ့တော့ကဲတိုင်းပြည်ရဲ့အခြေအနေဟလာအဖအသားသမီးများနဲ့ဟလာအဖအတို့တိုက်ပွဲဝင်နေတဲ့စစ်သားလေးများတိုင်းပြည်ရဲ့အခြေအနေကိုလက်ရှိဘာတွေဖြစ်နေလဲဆိုတာမသိမှဆိုလို့ဒါကျမတို့ကလည်းဒါတစ်တော့ပေါ်မှာရှိနေတဲ့လူထုကိုပေါ့နော်ဒါသတင်းပေးခြင်းဖြစ်ပါတယ်ဆိုတော့အဖမင်းအောင်လာရဲ့အနေထားကသူ့ကိုမဖြုတ်မချမချင်းသူကယူတယ်လို့လို့ပေါ်တယ်လို့ကြောင်းတယ်လို့လို့ခောက်တယ်လို့လို့နဲ့ပြည်သူပေါ်မှာရုံမာနေအောင်မှာဖြစ်ပါတယ်တကယ်တမ်းကြလို့ရှိရင်ပြည်သူမပါဘဲနဲ့ဘာမှလုပ်လို့မရဘူးဆိုတာအခုအချိန်မှာသူသဘောပေါက်နေပါပြီဒါပေမဲ့သူ့အတွက်ကရှေ့တိုးလို့လည်းမရနောက်ဆုတ်လို့လည်းမရပဲလုံးဝထပ်ပေါက်ပိတ်နေတာဖြစ်တဲ့အတွက်သူကသူ့အသက်ရှင်နေကာလမှာတော့သူ
ထင်ရတယ်လို့သူ့အတွက်သူဘာဘယ်လိုပြောမလဲအခုအချိန်မှာသူကသူ့အသက်ရှင်တန်ရေးဒါကပိုအရေးကြီးနေတာဖြစ်တယ်เนาะအဲ့တော့သူဟာသူ့အသက်ရှင်တန်ရေးအတွက်ပဲသူဟာကြိုးစားနေပြီဖြစ်တယ်ဒါကိုအဘသာသမီးတွေသဘောပေါက်ဖို့လုပ်တယ်เนาะချင်းကြားလေးတွေနဲ့ဟာလားမိမတပ်ပုံလေးတွေသာသမီးတပ်ပုံလေးတွေအိတ်ကတည်းထည့်ပြီးတော့အဘအတွက်တိုက်ပြီးနေမယ်အစားပြည်သူတွေဘက်ကိုဟာဘက်ပြောင်းလိုက်ရင်အချိန်မီပါသေးတယ်အချိန်မီပါသေးတယ်အဘသာသမီးများမဟုတ်လို့ရှိရင်တော့လူဘဝမှာလေးတိလားအဲ့ဒီအင်းမင်းအွန်လိုင်းကိုထောက်ခံနေတဲ့ဘောမတွေကတော့တိလားခေါင်းမရှိဘူးဆိုတာသိတာလေထားလိုက်တော့နော်ဒါပေမဲ့မင်းအွန်လိုင်းအတွက်လက်နက်ကင်ပေးနေတဲ့လူတွေကတော့ဟလားဘာသားသမီးတွေကတော့လုံးဝအောင်မတစားကန်နေနော်တစားကန်နေတစားခံတဲ့အပြင်မှာသူတို့ပေးဆက်ရတဲ့အသက်တွေဟာဘာတန်ဖိုးမှမရှိပဲနဲ့ဟလားပြောမယ်ဆိုလို့ရှိရင်တော့ခွေးတစ်ကောင်လောက်တောင်မှတန်ဖိုးမရှိစွာဟလားသူတို့ရဲ့အသက်တွေကိုမြန်မာမျိုးပေါ်မြန်မာမျိုးပေါ်မှာချွေချရမှာဖြစ်ပါတယ်အဲ့တော့တော်တော်ဝမ်းနေစရာကောင်းတယ်ကိုကြောင်ကိုပြန်တွေးမယ်ဆိုရင်အရောက်ဝမ်းနေစရာကောင်းတယ်နော်အဖတာလေးဘယ်ဝမ်းနေစရာကောင်းတယ်အဲ့တော့နိုင်ငံရေးချင်းတွေကိုလည်းလေ့လာပါအဲ့စစ်တပ်ကထုတ်တဲ့သတင်းတွေကြီးပဲထိုင်နာထောင်ပြီးတော့မှအဖအဖလုပ်နေတာ ਨੇ နင်တို့မှမိသားစုတွေရှိတယ်နော်နင်တို့မှဘဝတွေရှိတယ်နော်အဲ့ဒီဘဝတွေအဲ့ဒီမိသားစုတွေအတွက်နင်တို့အသက်ပေးမယ်ဆိုလို့ရှိရင်တော့မှတန်ရာတန်ကြီးပေးတင်တယ်နော်နင်တို့ရဲ့အသက်တွေကိုလူတို့အတွက်မဟုတ်ရင်မိသားစုအတွက်တန်ရာတန်ကြီးပေးတင်တယ်နော်အခုအချိန်မှာအုံနောက်ရှိလို့ရှိရင်အဲ့ဒီလူရုံမှာအတိုင်းဝိုင်းနဲ့ကနေထွက်ပြီးတော့ပြည်သူနဲ့ပူးပေါင်းလိုက်မယ်ဆိုလို့ရှိရင်ညီတို့တို့အချင်းရှိသေးတယ်ညွန်လင်းချက်ရှိသေးတယ်တကယ်လို့အသက်ဇတိကြရရင်တော့မှတိတ်ခါရှိသေးတယ်ကွာနော်အဲ့တော့အဘရဲ့လုပ်ရက်တွေကိုလာပြောပြတာပါဒီနေ့ကာလုံအစည်းအဝေးဟာ30ရက်နေ့ပါဒီနေ့မဟုတ်30ရက်နေ့ကာလုံအစည်းအဝေးကတော့နိုင်ငံရေးသုံးသက်တဲ့အာတိုင်းတစ်ပါးကနိုင်ငံရေးသုံးသက်တဲ့လူတွေရောမြန်မာပြည်တွင်းနဲ့ကနိုင်ငံရေးသုံးသက်တဲ့ရှေ့နေတွေရောဆရာကြီးတွေရောကဒါမင်းအွန်လိုင်းရဲ့လုတ်ရုပ်လုတ်စင်တစ်ခုပဲဆိုတာကိုသဘောပေါက်ပါတယ်အဲ့တော့သူ့ရဲ့လုတ်ရုပ်လုတ်စင်အတိုင်းပဲသူဟာကျဆုံးနေပြီဖြစ်တဲ့အတွက်ဒီကျဆုံးကံဒီမှာလေအဆုံးထိလုတ်သွားပါအောင်မယ်။နော်အဆုံးထိလုတ်သွားမှာ။ तू တော်တော် तू လုတ်မှာပေါ့ရှင်။ तू တော်လာပါလေ။ तू များကိုယုံမှာပေါ့။နော်။ तू များကိုယုံမှာပေါ့။ तू မိသားစုကောင်းစားဖို့။ तू တနေရာကောင်းစားဖို့။ तू ခုံမပြောက်ဖို့အတွက်ပဲ။ तू ကလုံနေတာဖြစ်တဲ့အတွက်အခုဆိုရင်စီလုတ်ပေါင်းလို့အဆင်တမ်းရှိတိတ်ခါမရှိတဲ့လုတ်ရက်ဒီအကြောက်တရားမဲ့စွာလုံနေခြင်းဟာ तू ဟာတော်တော်ကြောက်နေလို့ပဲဖြစ်ပါတယ်။အဲ့တော့ပြည်သူအင်အားမပါဘဲနဲ့ဘာမှလုံလို့မရဘူးဆိုတာကိုဒါမင်းအွန်လိုင်းကိုယ်တိုင်ကပြောပြနေခြင်းဖြစ်ပါတယ်။2007အခြေခံဥပဒေကိုသူကိုယ်တိုင်ချိုးဖောက်နေခြင်းဖြစ်ပါတယ်။ဘာဥပဒေနဲ့မှအညီလုံနေခြင်းမဟုတ်ပါဘူး။ဥပဒေရဲ့ဘောင်ကိုကြော်လွန်ပြီးတော့မှစီးလို့ဝါလို့လုံချင်ရလုံနေခြင်းဖြစ်ပါတယ်။ကြည့်ဒါကြောင့်အဘသာသမီးများအချိန်လေးတော့ကြံပါသေးတယ်လို့နော်အချိန်လေးတော့ကြံပါသေးတယ်။ကျေးဇူးတင်ပါတယ်။မုံလဲပိုင်းပေါ့ဒီနေ့ဩဂုတ်လ10ရက်နေ့မုံလဲပိုင်း17နှစ်အချိန်လောက်မှာပေါ့17နှစ်အချိန်လောက်မှာတိုက်ပွဲတွေပြင်းထန်တယ်။အဲ17နှစ်ရဲ့ရှေ့ပိုင်းမှာတော့တိုက်ပွဲတွေမဖြစ်ဘူး။17နှစ်ရဲ့နောက်ပိုင်းမှာတိုက်ပွဲတွေပြင်းထန်တယ်။တိုက်ပွဲတွေပြင်းထန်တဲ့နေရာကကျွန်တော်ဒီလာရှုမြို့ဂျမကအေရီးယားနဲ့ဆက်ဆက်တဲ့အမှတ်9တပ်မတော်စေုံကရင်တရားပေါ့ဗျာအဲ့ဒီကရင်တရားကိုစစ်ပွဲကြွားတွေကအင်အားလုံးနဲ့ဝင်ရောက်စီးနေတယ်ပြီးရင်ကျွန်တော်တို့ဒီ short right လုံးနေနဲ့ပြစ်ခတ်တယ်ပေါ့ဗျာ short right လုံးနေနဲ့အရင်ပြစ်ခတ်တယ် short right လုံးနေအရင်ပြစ်ခတ်ပြီးနောက်ပိုင်းမှာအင်အားလုံးနဲ့ဝင်စီးတယ်ပေါ့အဲ့တော့ဝင်စီးတဲ့အခါမှာဝင်စီးတဲ့အခါမှာကျွန်တော်စေုံနယ်မှာကဒါကျွန်တော်တရားရတဲ့စစ်တီတွေကုသနေရလည်းရှိတယ်ပြီးရင်ကျွန်တော်တို့အရက်ဘက်ကပြည်သူတွေကုသနေရလည်းရှိတယ်စေုံဗျာဒါစေုံစေုံဆိုရင်တော့ကျွန်တော်တို့ဒါလိုက်နာမယ်ကျင်းဝင်စီကံနေရှိပြီးသားဒါစေုံအဲ့ဒီဝင်စီးတယ်ဝင်စီးတဲ့အခါမှာတပ်မတော်ကလည်းဒါပြန်လဲတုတ်ပြန်လာလည်းရှိတယ်နောက်ပိုင်းမှာဒီကနေ့မုံလွဲ3နာရီပတ်ချာလေတော့မှာ3နာရီကျော်ပေါ့ဗျာ3နာရီကျော်ပတ်ချလဲလောက်မှာတက်ပြောင်းနေပြီးတော့ဒီလေအင်းနဲ့လာပြီးတော့ပုံကျဲရှင်းလင်းမှုတွေလုပ်တယ်။တော့ရှင်းလင်းမှုတွေလုပ်တဲ့အခါမှာဆက်သွေးကြွားတွေကပြန်ပြီးတော့ဆုတ်သွားတယ်။ဆုတ်သွားပြီးတော့နောက်ပိုင်းမှာလည်းဒီဆေးုံကြီးဆေးုံပေါ့ဗျာကရင်တရားဆေးုံပေါ့အမကုကရင်တရားဆေးုံကို short light လုံးနေလက်နက်ကြီးတွေနဲ့အဆက်မပြတ်ပြစ်ခတ်တယ်လို့သိရတယ်။အဲ့တော့ကျွန်တော်သိရှိထားရတဲ့အခြေအနေကဆေးုံထဲမှာရှိတဲ့ဒါစစ်တူနာပြူတွေကြမ်းပိုင်းနဲ့သက်ဆိုင်တဲ့ပုံကိုယ်တွေပြီးရောဆေးဝါးကုသမှုခံယူနေရတဲ့ပုံကိုယ်တွေထိခိုက်ဒဏ်ရာရရှိတာတွေရှိတယ်လို့သိရတယ်။အဲ့တော့ကျွန်တော်အနေနဲ့မသိရတာကဒီလက်နက်ကြီးမှန်လို့ဘယ်လောက်ထိကျသွားသလဲ။ဒီထိခိုက်ဒဏ်ရာရတာဘယ်လောက်ရှိလဲဆိုတော့ကျွန်တော်ဒီပုံမှာတော့ကျွန်တော်မသိဘူးအဲ့တော့ကျွန်တော်ကဒါဒီဖိစင်ကိုကျွန်တော်တင်ပြတာအော်လက်နက်ဒီဆေးရုံအေရီယာလက်နက်ကြီးနဲ့ပြည့်တယ်ဆိုရင်တော့ခင်ဗျာအနည်းများတော့ခင်ဗျာရှိမှာပဲဒါတော့ကျွန်တော်တို့ရှိသေးရပဲဒီပုံမှာတော့ကျွန်တော်တို့ဒါဖုံးကွယ်ထားစီရလဲမလို့အဓိကကျွန်တော်ဒီသတင်းတွေတင်ပြတာကဒါတောင်ရှိတဲ့အကြီးကြီးကြီးပေါ့ဗျာဒီသတင်းတွေတိဖို့သိရှိဖို့သိခိုင်းလဲဒါပြင်းပြထန်ပြန်တုတ်ပြန်နိုင်ဖို့ပေါ့ဗျာအဲ့တော့ဒါဆေးရုံညာဒါဆေးရုံကိုပြည့်ခွင့်ကိုမရှိဘူးဗျာဒါဆေးရုံအဲ့တော့အကြမ်းဖက်သမားတွေကဘလောက်ရုံမှာရိုင်းဆိုင်ရဲဆိုတာကတော့ခင်ဗျာဆေးရုံတော့မထားဘူးကျန်တာတော့ဗျာကျွန်တော်ဂျန်နေကိစ္စကြောင့်ဒါတောင်ရှိတဲ့သူတွေဒီပုံမှာဘလို့မျိုးရှုမြင်လဲပုံမှာပဲမူတည်ပါတယ်ကျွန်တော်တို့ကတော့သတင်းဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်မြေပြင်မှာဒါသတင်းတွေရနိုင်တဲ့လောက်ဖော်ပြနိုင်ဖို့ကျွန်တော်တို့အဆက်မပြတ်စူးစမ်းပါတယ်ကျိုးစားပြီးတော့ကျွန်တော်တို့တင်ပြပြနေတာဖြစ်ပါတယ်။အဲ့တော့နောက်ထပ်အခြေအနေတစ်ခုပေါ့။နောက်ထပ်အခြေအနေတစ်ခုကဒီစစ်သွေးကြွတွေကဒီယာမခအေရီးယားထဲမှာရှိတဲ့အေရီးယားထဲမှာရှိတဲ့ကျွန်တော်တို့ဂျမ်ပါပေါ့ဗျာ။ဂျမ်ပါကိုတို့ဒီ short right လုံးနေနဲ့အဆက်မပြတ်ပြစ်ခတ်တယ်ပေါ့ဗျာ။ short right အဆက်မပြတ်ပြစ်ခတ်တယ်လို့သိရတယ်။အဲ့တော့ဒီဂျမ်ပါကိုထိမှန်လားမထိမှန်လားကျွန်တော်မသိဘူး။ Okay မြန်မာဂျမ်ပါကိုထိမှန်ခဲ့ရင်ဒီစစ်သွေးကြွတွေဒုံးနဲ့ဘုံကျဲမဲ့အန်တွေကိုကျွန်တော်ဘယ်လိုကာကွယ်မလဲပေါ့။အဲ့တော့ဂျမ်ပါအရန်ရောရှိသလားပေါ့။ဒီပုံမှာတော့ကျွန်တော်စဉ်းစားကြည့်ရရှိတာပေါ့ဗျာ။အဲ့တော့ဒီဂျမ်ပါကိုထိမှန်တယ်ကျွန်တော်မသိဘူး။သူ့ရဲ့ရွေချက်ကရွေချက်ကကျွန်တော်တို့ဒါဒီကျမကတိုင်အောင်လည်းမှာရှိချမ်းပါအဲ့တော့ကျမပါတို့တို့ကျမအထိုင်ပေါ့အထိုင်နေရာတို့ဒီ short light လုံးနေနဲ့အဆက်မပြတ်ပြစ်ခတ်တယ်လို့သိရတယ်အဲ့တော့ဒီ short light လုံးပြစ်ခတ်တဲ့နေရာတွေကိုဒါရှင်းလင်းနိုင်မှာတော့ဒါအလုပ်ဖြစ်ပါဗျမရှင်းလင်းနိုင်တော့ကျွန်တော်တို့တော်တော်လေးဒါထိခိုက်မှုများလာနိုင်တယ်လို့ကျွန်တော်တို့ယူဆပါတယ်ဘာကြောင့်လဲဆိုတော့ဒီအကြမ်းဖက်သမားတွေကကျွန်တော်တို့တောက်လျှောက်ကို
တော့ရှောက်ကိုကျွန်တော်တို့ဒါရှောက်လိုက်လုံးနေတဲ့တော့ရှောက်ကိုကျွန်တော်တို့ဒါပြစ်ခတ်နေတာဖြစ်တယ်ပြစ်ခတ်တဲ့ ပရမနီယာကနံပါတ်1ဒါတိုင်းဝင်မှာစဂျမ်ပါနေရာပေါ့ဗျာတို့ဒီဂျမ်ပါအနေအားဂျမ်ပါအဆောက်ဘို့တို့ယူဆရနေတာတို့အဆောက်ပဲပြစ်တယ်ပြီးတော့ကျွန်တော်တို့ဂရင်100ဆေးအောင်ပေါ့ဗျာအမကူတက်မလို့ဆေးအောင်ဂရင်ရောက်လဲတို့ပြစ်ခတ်တယ်လို့သိရတယ်ဒါတော့ကျွန်တော်တို့ဂျမ်ပါကရဲ့အခြေအနေပေါ့လက်ရှိမှာလဲကျွန်တော်တို့ဒါတိုက်ပွဲတွေကဒါတော်တော်လေးကိုဒါပြစ်ထားဆက်ဖြစ်တယ်ပေါ့တိုက်ပွဲတွေကတော်တော်လေးပြစ်ထားပါတယ်အခြေအနေကဒီတက်မလို့နေတဲ့ဒါဘယ်လိုမျိုးပြန်တုတ်ပြန်မလဲပေါ့ဗျာဘယ်လိုမျိုးပြန်တုတ်ပြန်မလဲဆိုတော့ကျွန်တော်တို့ဒါဆက်ပြီးတော့ဒါကျွန်တော်စောင့်ကြည့်အောင်ဖြစ်ပါတယ်ဆေးအောင်တော့စစ်သွေးကြွားတယ်ဆေးအောင်တော့မထောက်ပေါ့ဗျာဆေးအောင်တော့မထောက်တို့လုပ်တယ်ပေါ့ဗျာဒါတော့ဘာဆက်လုပ်မလဲတော့ကျွန်တော်မသိဘူးကျွန်တော်တို့ကတော့ဒါကျွန်တော်တို့ဒီအခင်းချက်မှာကျွန်တော်တို့သတင်းမီဒီယာအတက်ပညာနဲ့ကျွန်တော်တို့မမမမပြက်ပြက်တသားကျွန်တော်ရက်တည်တယ်ပြက်ပြက်တသားကိုကျွန်တော်ရက်တည်တယ်ဗျာကျွန်တော်တို့ရှုတာကနိုင်ငံတော်ရဲ့ပြည်သူရဲ့မျက်နှာပဲကျွန်တော်ရှုတယ်ဗျာကျွန်တော်ဘယ်မျက်နှာမှကျွန်တော်ကြည့်တာမလို့အဲ့တော့ဒီတက်မလို့ကနေတရားစီအောင်ပြက်ခတ်ခံရတယ်အဲ့မှာဆိုကျွန်တော်တို့တကယ်သူနာပြုလို့ရှိမယ်ပြီးကျွန်တော်တို့ဒါဆစ်ချောင်းလေးရှိလာနိုင်တာပဲမိခိုးလေးရှိမယ်ပုံကလေးမျိုးစုံလေးရှိမယ်ဒါဆေးအောင်ပြက်ခတ်လို့မရဘူးအဲ့တော့ဒီစီနဲ့ပတ်သက်ပြီးတော့ဘာလုပ်မလဲပေါ့ဗျာစိတ်ကောဆိုးကြရည်လားပေါ့စိတ်ကောဆိုးကြရည်လားစိတ်ကောနာရည်လားဘလိုမျိုးရှုမြင်လဲပေါ့ဒါတော့ကျွန်တော်မသိဘူးဒါကျွန်တော်တရင်ဖြစ်စဉ်ကိုကျွန်တော်တင်ပြပေးတာဖြစ်ပါတယ်အရေးကြီးတာကကျွန်တော်တို့ဒီအကေရွေးများဒီတို့ကအစ်စစ်သွေးကြွားရဲ့ပြင်ပကားဒီတိုင်းဝန်ထဲမှာရှိချမ်ပါချမ်ပါကိုတို့အဆက်မပြတ်လက်နဲ့ကြီးနဲ့ချောက်လိုက်လို့နဲ့ပြစ်တယ်တောက်ချက်ကိုပြစ်တယ်အဲ့တော့ကျွန်တော်တို့အကေရွေးများထိမှန်ခဲ့ရင်အစားတို့ကိုရှိမလားပေါ့လေအစားတို့ကိုပြင်ဆင်ထားသလားဒါကျွန်တော်စိတ်ပူမိတာပေါ့ဗျာအော်အချမ်ပါသမားတွေကနံပါတ်သူတွေဒီစီးစီးမှာတို့အတုံးချတဲ့လက်နဲ့ကဒရုန်းကိုအတုံးချတယ်ဒရုန်းကိုအတုံးချဒရုန်းနဲ့ပုံကျတယ်ပြီးတော့တရားကောင်မှာချောက်လိုက်လို့နဲ့ပြီးတော့လက်နဲ့ကြီးနဲ့တို့လောက်တယ်ပြစ်တယ်ပေါ့ဗျာဒါဒီအချင်းတို့ဒီအားပြုထားတာတွေ့ရတယ်ပေါ့ဒါတို့အားပြုထားတာပေါ့ဒါတော့ကျွန်တော်ပြောလို့မရတော့တဲ့အနေအထားဖြစ်နေတယ်ပေါ့နော်ရှမ်းပြည်နယ်မြောက်ပိုင်းအကြောင်းလေးပြောပေးမယ်ပြီးရင်ချောင်းကြီးကိစ္စလေးကိုပြောပေးမယ်နော်အဲကျွန်တော်တခုပြောချင်တာမနေ့ကအားရဲဝါဘက်ကဆင်းလာတာအင်အား6000လောက်ရှိတယ်တဲ့တာမိုးချင်းဘက်ကနေဆင်းလာတဲ့ကိုကန့်ဘက်ကတာမိုးချင်းတရုတ်အင်အားအများအပြားလာရှိုးကိုဆင်းလာပါတယ်တဲ့လာရှိုးကာမင်းရွာထဲမှာလည်းကိုကန့်အများအပြားရောက်နေပါတယ်ပေါ့နော်အဲဒီဝါဒီပေါ့ကိုကန့်တို့ဝါတို့တော့ဒါကပွင့်နေပြောမြခင်ဗျားကိုလည်းသိတာပဲကလိုင်းနဲ့အရာကြီးနဲ့ဘာဘူးကြီးနဲ့အတူတူပါပဲနော်အဲတော့ကြတော့ဟိုတိတ်ပြီးတော့ဟိုမပြောချင်ဘူးပေါ့နော်ကျွန်တော်နောက်တစ်ခုကအဲကျွန်တော်တို့ရမခန့်ရဲ့အနေအထားလက်ရှိတိုက်ပွဲဖြစ်နေတဲ့အနေအထားပေါ့နော်တိုက်ပွဲဖြစ်နေတဲ့အနေအထားကိုမြေပြင်အခြေအနေလူတွေပို့သိတယ်ဒါမှမဟုတ်ကျွန်တော်တို့ဂူရာဖုံးနေနဲ့အမီစီဖုံးနေနဲ့မြေပြင်အခြေအနေကျွန်တော်တို့ရရှိတယ်ကျွန်တော်အခုလက်ရှိပြောချင်တာရမခန့်တိုင်းထဲမှာရှိတဲ့မိကိုမိသားစုတွေကိုအမြင့်ဆုံးကယ်ထုတ်ပါဘာလို့လဲဆိုတော့တိုက်ပွဲရဲ့အခြေအနေကဒီတက်မတော်ဘက်ကလည်းဒီတိုင်းကိုမကြဘူးအတွက်ကိုအသေးအတန်အဲလာရှုံမျိုးနဲ့အတူပေါ့နော်အသေးအတန်တိုက်ပွဲဝင်မယ်ကာဝင်မယ်ဆိုတော့အဲတက်မတော်သားတိုင်းရဲ့စိတ်သက်တက်မတော်ခေါင်းဆောင်တွေရဲ့စိတ်သက်ကိုလည်းကျွန်တော်တို့ကသိရှိပြီးသားဖြစ်တယ်ဒါပေမဲ့တက်မိသားစုတွေကြတော့တိတ်အခြေအနေမကောင်းဘူးဘာလို့လဲဆိုတော့စစ်ပွဲတပွဲရဲ့ဂျားထဲမှာမိသားပင်ဖြစ်ပြီးတော့မှကြာဆုံးသွားမယ်နော်ဟိုတက်မိသားစုတွေအတွက်တော့ကျွန်တော်တို့ကပေါ့နော်ဟိုမကြားလည်းမကြားချင်တယ်လို့မြင်လည်းမမြင်ချင်ဘူးမနေ့ကဆိုလို့ရှိရင်အဲ့မှာဆေးရုံတွေကိုဒရုန်းကြီးတွေချတယ်ဒရုန်းကြီးတွေချဂျမ်ဘာတွေကိုချိုးသွားတယ်နော်အခုကတိုင်းထဲမှာတော့မှနော်ဟိုတိုက်ပွဲကဟိုဖြစ်နေတဲ့ဆိုတဲ့အတန်တွေကိုကြားရတယ်အဲတချို့တော့အရာရှိကတော်တို့အဲ့လိုပေါ့နော်တက်မတော်ဘက်ကအကြီးကြီးပိုင်းအရာရှိကတော်တွေကတော့နော်ဟိုသူတို့ဆိုင်ရနေနဲ့အဲသူတို့ထွက်သွားကြတာရှိတယ်ပေါ့နော်အဲအဓိကကလာရှိုးနဲ့ကျွန်တော်တို့တခြားလာရှိုးကနေလွမြောက်နေမျိုးကိုရောက်လာဖို့အတွက်ဆိုလို့ရှိရင်လူဦးရေတယောက်ကို9000လောက်အဲတယောက်ကို9000လောက်ပေါ့နော်ပတ်စံ9000မိသားစု5စုရှိ35000ရှိမှသွားလို့ရတဲ့အနေအထားမျိုးအခုသွားလို့အဆင်မပြေတော့ဘူးလေအဆင်မပြေတော့ကြတော့ဒါတက်မတော်နိုင်ငံအကြီးကြီးပိုင်းခေါင်းဆောင်ပိုင်းနေအနေနဲ့တက်မတော်ကာကွယ်ဦးစီးချုပ်ဘာကာကြွကြီးဦးမြောင်လာပါဝင်သူချုပ်ယူဆိုဝင်လို့လေဒါတွေကိုကျွန်တော်ကြားသိစေချင်တယ်ကိုတက်မိသားစုတွေကိုကယ်ထုတ်ပါကိုရဲ့ဟိုဒါအဘတို့ကအဖေပဲနေတော့တက်မတော်ရဲ့ဖခင်နေပဲဖခင်နေဆိုတော့ဖခင်စိတ်ထားပြီးတော့ကိုတက်မိသားစုတွေကိုကယ်ထုတ်ပေးပါလို့ကျွန်တော်ပြောချင်တယ်ပေါ့နော်အဲ့ဒါလေးတွေရှိတယ်နောက်တစ်ခုကနော်အဲ့ဒီဝါဘကနေစင်လာတဲ့အင်အားဆိုလို့ရှိရင်အခုဆိုရင်ဒါကတို့ကရှမ်းမြောက်ရမခတိုင်းရဲ့အခြေအနေလက်ရှိဖြစ်နေတဲ့အခြေအနေကိုရန်သူကပြီပုံပေါ်တယ်အဲ့တော့ပြန်ပြီးတော့အားလာဆမ်းမြဲသဘောမှာရှိတယ်။နော်အားလာဆမ်းမြဲသဘောမှာရှိတယ်။အဲ့ဒါကိုဟိုတက်မတော်ဘက်ကကြိုပြီးတော့သတင်းလေးကိုပေါ့နော်။ရသိချင်တယ်ပေါ့နော်။ရသိချင်တယ်အဲ့ဒီအတွက်ကိုကျွန်တော်ပြောချင်တာကအခုဒီဝါကနေအင်အား6000လောက်ရှိတယ်တာမုန်ချင်းဘက်ကိုဆင်းလာတယ်ကိုကန့်နေနော်အဲ့တရုတ်အင်အားအများအပြားတော်တော်လေးကိုဆင်းလာတယ်အဲ့တော့ကျွန်တော်တို့ကတက်မတော်နဲ့အတူနော်တိုက်ပွဲဝင်နေတဲ့လက်ရှိကိုဘက်ကနေလည်းစစ်ကူပစ်ကူတွေပေါ့နော်အများအပြားလိုအပ်တယ်ပေါ့လက်ရှိအခြေအနေအနေအထားမျိုးမှာပေါ့နော်အဲ့အဲ့ဒါလေးကိုကျွန်တော်နောက်တစ်ခုပြောချင်တယ်နောက်တစ်ခုကနော်ကျွန်တော်တို့ကတော့သတင်းတွေအများကြီးကြားတယ်ကျွန်တော်ကကြားတိုင်းနဲ့ပြောလို့မရတဲ့အနေအထားမျိုးမှာဖြစ်နေတယ်ပေါ့နော်တချို့ဆိုလို့ရှိရင်ဒီမှာဟိုအခုဆိုဟိုရမှာလည်းဖြစ်နေပေါ့နော်လာချိုးကကျူးကျော်ဆဲတဲ့တရုတ်နိုင်ငံကောင်းကင်ကဂျိုရူးနဲ့မြန်မာတပ်တွေကိုကြည့်နေတယ်တက်မတော်ကဒရုန်းမသုံးတိုက်စစ်မဲ့ပွင့်ဘူးစစ်ပွဲကိုရေးချီကြောင်လုပ်နေတယ်တဲ့မြန်မာတပ်မတော်ကအားမလို့အားမရဖြစ်နေတယ်ဖြစ်ပြီတဲ့လက်နက်စမ်းတွေရှိပါလေရတယ်နားအောင်မလဲတော့ကိုခုံရတဲ့နော်အဲအဲ့ဒါနော်အခုနောက်တစ်ခုကကြောက်တယ်မှာတိုင်းပြည်လုံးတည်ကြည်ပစ္စည်းမှုတွေကိုနိုင်ငံမှပစ္စည်းများဖျက်ခံရတာတွေမတရားနိုင်ကျင့်ခံရလို့အဖြစ်မှန်ကိုတိုင်းစရာရှိတာတွေပြည်သူတွေဘဝကိုတွေးကြည့်တာဝန်ယူထားတဲ့လူချင်းမင်းတို့ရဲ့အတန်ကိုလည်းကြားလဲကြားကျင်နေတယ်မကြားလဲမကြားကျင်တယ်လို့ရုပ်လဲမမြင်ကျင်တော့အောင်ကိုဒေါသထွက်တယ်တဲ့တိုင်းပြည်ဖြစ်စည်းသူတွေကဟိုကိုယ်နဲ့စကားမျိုးမျိုးပြောပြီးတယ်ခွင့်လွတ်ချင်းဟာတဲ့စီကံဥတွေကိုမျက်ကွယ်ပြုတယ်လို့တပုံနဲ့လိုက်ရုံးကြီးတွေမှုလုတ်ပြီးတော့တိုင်းပြည်ကိုတပုံနဲ့ပေါင်းဖြတ်တယ်လို့ဖြစ်မနေဘူးလားဗျာတဲ့နော်ညိုင်းနယ်ကပြည်သူစစ်တွေရဲ့ကန်းဒီရွာရိတ်ခါပြက်လိုက်တာရှစ်လလောက်ရှိပြီတဲ့ဘာလုံးမမပြီးဘူးခင်ဗျားတို့မှတာဝန်ရှိတယ်တဲ့နော်အဲ့ဒါလေးနောက်တစ်ခုကဟိုရမှာအခုကျွန်တော်ဒီသတင်းကိုတင်ဆက်နေတဲ့အချိန်မှာပဲဟိုရမှာတိုက်ပွဲပြင်းထန်ဖြစ်နေပြီပေါ့နော်အဲရလာခဘတ်တို့ကလာတဲ့နော်ကိုယ့်ရဲ့တက်မတော်ရဲ့စစ်ကူတွေအနေနဲ့နော်အဲဟိုရမှာတော့တိုက်ပွဲပြင်းထန်နေပြီလို့အကြီးအကျယ်ဖြစ်နေပြီလို့သိတယ်နော်အဲ့ဒါလေးတွေပြောချင်တယ်နောက်တစ်ခုကျွန်တော်ချောင်းကြီးကိစ္စပါနော်ချောင်းကြီးကိစ္စလေးမေးနေတာချောင်းကြီးကိစ္စလေးကနေရရှိလာတဲ့2024တပေကျင်းမျိုးနဲ့ချောင်းကြီးကျေးရွာတက်ပြည်သူစစ်ပြည်သူရဲတက်ခွဲဝင်များအောင်မြင်စွာတဲ့အောင်မြင်စွာဖြင့်လက်ပံပြန့်ရွာ
အောင်မြေတိုးရဲ့ကောင်းစွာရောက်ရှိပြီးတဲ့တပ်ဖွဲ့ဝင်များတပ်ဖွဲ့ဝင်မိသားစုများကျမ်းမာစွာဖြင့်တာဝန်ထမ်းဆောင်လျက်ရှိပါတယ်ဆက်သွယ်ပေးပို့လိုသည့်များလက်ကျနော်ပေးပို့လိုသည့်ဆက်သွယ်ပေးပို့လိုသည့်လက်ကျခြေရွာဆက်သွယ်ပေးပို့နိုင်မှာအဖက်ဖက်မှာကူညီပေးနိုင်ကြသောလက်ကျခြေရွာပြည်သူစစ်များဒေသခံပြည်သူစစ်များကျေးဇူးတင်ခွင့်ရှိသူများအားလုံးကျေးဇူးတင်နေကျေးဇူးတင်အောင်မြေတိုးအောင
tan ya jesus tin tin le ya anika ji je lan pya nyun ja pi ka tu nya a lo jesus tin 4 sa 4 sa 4 sa de 2 ya 6 la no da di ni bo na naw de khu ho chano that pyo chin na ga di la ba ka time bo no bo jo on khan win bo no di lo time mu lo ri ya ta ke na a ma time mu na naw bo mu jo tain thon tin la tu lo ri so lo shi yin da tat ma lo twet bo no a sin la shi la me nai ngat kaung song ni ne no adu du let twe pi lo ma nai ngat ne time pi ko ka kwe pi nai ne no ko time so le time ma ta win ji de time mu ni phit de chano lo le a da ho le sa de goun le goun yu de naw daw chano lu yau 950 da chat ta de ba zun wa ri bo no ba zun ဟိုဟာနံပြားကြီးချက်ဒီနောက်အခုကျွန်တော်ခီးထွက်နေတယ်နေပြီးတော့ရောက်နေလို့ကျွန်တော်ပြင်ဦးလင်ပြန်ရောက်တဲ့ချိန်ကြာရင်အဲ့ဒါလဘခောက်သွားပြီးတော့မှကျွန်တော်အဲ့ဒီမရီယာဆင်ကူတပိတ်ချင်းဘက်ကတက်မလို့သားစစ်တီတွေအတွက်ရဲတပ်ဖွဲ့ဝင်တွေအတွက်ပြည်သူစစ်တွေအတွက်ကျွန်တော်ပို့ပေးမှဖြစ်တယ်ပေါ့နော်အဲအကျော်လို့တွေလှုပ်ထားပြီးအခုလက်ရှိပြောချင်တာကရမခရဲကတက်မိသားစုတွေတက်ဖွဲ့ဝင်တွေမိသားစုတွေကိုအမြန်ဆုံးလင်းရင်လည်းဖြစ်ဖြစ်ဗာနယ်ပဲဖြစ်ဖြစ်ဗျာတိုင်းပြည်ဗန္နာနဲ့စစ်တိုက်တာတိုင်းပြည်ဗန္နာနဲ့လှုပ်လှုပ်တာပဲအမြန်ဆုံးကဲထုတ်ပြီးတော့မှနော်ဟိုစစ်ကိုလွတ်လွတ်လပ်လပ်တိုက်လို့ရအောင်တက်မလို့ကလည်းတက်မလို့ဘက်ကလွတ်လွတ်လပ်လပ်တိုက်လို့ရအောင်တဘုံကတော့တဘုံကသူတို့လှုပ်ဆရာရှိတဲ့အတိုင်းလှုပ်တာပဲလေအခုကုန်လုံးတရားတို့ဘာတို့သူတို့ကစစ်ပွဲတပွဲဖြစ်လာသူတို့ကဟိုပေါ့နော်အခုကျွန်တော်စစ်အင်တို့ချင်းဒီတရားတို့ဥမာတကူနော်အဲ့တရားတွေဆိုသူတို့ချိုးလိုက်တယ်ကျွန်တော်တို့တက်မလို့ဘက်ကနိုင်ငံအကြီးကြီးပိုင်းနေရဘာသာရေးဆိုင်ရာအရာနဲ့ဒီတရားတွေကိုမချိုးလောက်လို့ပဲကျွန်တော်တို့ကယူဆတယ်ဒါပေမဲ့စစ်ရဲ့သဘောတရားကရုပ်မာတဲ့လူကစစ်ကနိုင်မှာပဲရုပ်မာတဲ့လူအောက်တန်းကြတဲ့လူကနိုင်မှာပဲနော်အဲ့ဒါကိုဥပဒေနဲ့အညီဟိုအနည်းဆုံးအင်အားတို့ဘာလို့ ਨੇ ဆက်ပြီးတော့ရက်တီနေမယ်ဆိုရင်အကြံဆုံးတွေများမယ်ပေးဆက်မှုတွေများမယ်နော်အောက်ကမိသားစုတွေဘဝတွေမတိလိုက်ဖ ೇನೆ ဆုံးရှုံးသွားရတဲ့မိသားစုတွေအဖေတော်အမေတော်မခေါ်လိုက်ရတဲ့နော်ကောင်းကောင်းမမြင်လိုက်ရတဲ့ဘဝတွေအများကြီးပြစ်ဆက်ရလိမ့်မယ်အဲ့ဒါကိုကျွန်တော်ကပြောလို့လေအဲပေါ့ကျွန်တော်တို့ကမှန်တာပြောရင်လေကျွန်တော်တို့ကဖမ်းလည်းဖမ်းခံရအောင်ပါလေဆိုးတယ်နော်ဒါပေမဲ့တည်င်းတွေကိုကျွန်တော်ကထိမ့်ပြီးတော့မှပြောပြရတာဖြစ်တယ်နော်အဲ့တော့ကျတော့ခင်ဗျားတို့သိကြတဲ့အခြေအနေခင်ဗျားတို့ချောင်းကြီးအခြေအနေလည်းအခုပြောခဲ့ပြီးရမကအခြေအနေကတော့တိုင်းနေမှာပေါ့နော်လေရင်ခွင်းကတော့ကျွန်တော်တို့ရထားတယ်နောက်တော့ကိုးတရားကတော့လုံးဝကျသွားပြီနော်ကိုးတရားကျသွားပြီအဲ့ဒါမှန်တဲ့အမှန်ပဲလေရင်ခွင်းကိုတော့တက်မလို့ပြန်နေပြီးတော့မှထိန်းချုပ်ထားတယ်လက်ရှိနော်ဝါရီလာကိုးကန်နေလားအဲ့ကျွန်တော်ဆုံးနာပြောလို့ပလိုင်းနဲ့အရာကြီးနဲ့အတူတူပဲအင်အား6000လောက်နော်ဟိုဟာဖိုးဗီကာအစီး1000လောက်ဆင်းလာတယ်အဲ့ဒါလောက်ကင်ဘက်ကနေမျက်မြင်ကိုးပြပြောတာနော်အခုနောက်တစ်ခုပြောချင်တာလောက်ကင်မှာနော်လောက်ကင်ဟိုမှာချင်းချွေရောဆေးရောမှာနော် MNDA ဒီအများကြီးပဲရှိနေတာနော်အများကြီးပဲရှိနေတာเนาะအဲကျွန်တော်အဲ့တတင်းကျွန်တော်တိတ်ပြီးတော့ပြောလို့မကောင်းဘူးပါအဲ့မှာကို့ဗမာတွေလည်းရှိတယ်ဗမာတွေလည်းအကုန်လုံးတွန်းနေတက်မလို့ဟာအဲ့ဆေးရုံကြီးကိုပုံသွားချက်ထားလိုက်ရင်ဗမာတွေလည်းသေကုန်မယ်လောက်ကမ်းမျိုးရွှေစင်းမျိုးတက်အာမြင့်ရည်ယွန်းတရုတ်ဆေးရုံ MNDA လူနာအဖွဲ့ပေါင်းစုံရှိတယ်တဲ့အာမြင့်ရည်ရှစ်တက်တဲ့ကိုကန့်လူကြီးရင်ရှိတယ်တဲ့เนาะအဲ့တော့လူကြီးမျိုးတို့ကြိုက်လို့လုံးအဲ့တော့မြန်မာပြည်အများဆုံးငြိမ်းချမ်းပါစေရှင်းတဲ့ရောင်တွေတက်မလို့သားတွေဘေးရန်ကြီးကင်းရှင်းပါစေနောက်တန်းအပြီးသားတွေနဲ့အများဆုံးပြန်လည်ပေါင်းစပ်နိုင်ပါစေရမခနဲ့လာရှိုးကိုကာကွယ်နေတဲ့စစ်တီတွေဘေးရန်ကြီးကင်းပြီးအောင်ပွဲရပါစေလို့မြတ်တော်ကိုဆုတောင်းလိုက်တယ်